အဲ့ဒီယုံကြည်မှာအမှုနဲ့ပတ်သက်ပြီးတရားလိုပြတတ်တဲ့အဖြစ်နှိမ့်ဆက်ခံရရတဲ့အိမ်အကူမိန်ကလေးနှစ်ဦးတွေကမသဇင်ကိုပဲဆက်လက်စစ်ဆေးခဲ့ပါတယ်။မသဇင်ကိုစစ်ဆေးနေဟာပြီးခဲ့တဲ့ဖေဖော်ဝါရီ 28ရက်နေ့ကလေးတငယ်ဖြစ်ကြောင်းတပ်တေပြနိုင်မှုအတွက်မွေစည်ရင်တကောင်စည်ရင်တတိကံတင်ပြနိုင်သလားလို့မေးမြန်းမှုကိုမတင်ပြနိုင်ဟုပြန်လည်ဖြေကြားခဲ့ကြောင်းမသဇင်ရဲ့မွေးနေ့ကိုပြောပြပါဟုမေးမြန်းမှုကိုမတိကြောင်းပြန်လည်ဖြေကြားခဲ့လို့သိရပါတယ်။ အင်ကူမင်းကလေးငယ်နှစ်ဦးကိုနှိမ့်ဆက်ခဲ့လို့ဆိုကအင်းဝါအချုပ်ဆိုင်ပိုင်ရှင်မိသားစုဝင်6ဦးစလုံးကိုလူကောင်ကူးမှုတားဆီးကာကွယ်ရေးဥပဒေပုံမှန်25ကို20လေး300တင်သူစာတင်မင်းလက်စုမုံလနဲ့ရာစာထွန်းတို့ကိုကလေးတငယ်ဥပဒေပုံမှန်66ကားကြီးဒေါ်တင်သူစာတင်မင်းလက်စုမုံလနဲ့ရာစာထွန်းတို့ကိုပုံမှန်336မြေဆောင်340လေးမတ်တီရီလက်နဲ့ဦးကိုလက်တို့ကိုပုံမှန်336 340လေးတရာတဆက်လေးတို့နဲ့တရားစွဲဆ